အိမ်မပိုင်မဲ့ကော်လီလှုပ်ချင်သူတွေအတွက်ကိုရီးယားဆက်ဆံပူပူဆက်ဆက်လေးစားပြီးဆိုဂျူလေးတောင်းရင်ချေလို့အတွက်ကြောင်မြောင်းမှာအစ်စ်ဖွင့်လိုက်တဲ့ဘိုချုံးဆိုင်ခွဲလေးကိုခေါ်တော့မှာပဲဖြစ်ပါတယ်။လိုက်ခဲ့ပေးပါဦးနော်။ဦးလဲတောက်လို့ကောင်းတယ်။အေးလဲတောက်လို့ကောင်းတယ်။အချိန်တိုင်းကိုယ့်ဘက်ပါနေရာဒီဦး။ဟာဒီကောင်းလေးနောက်ကျလိုက်ရကွာ။ခုချိန်လည်းမလာသေးဘူး။ 2000 years later.ကတူဟာရောက်လာပြီလားညကလည်းချိန်တော့နောက်ကျလိုက်တာကွာငါနေလိုက်သားတယ်လို့ပဲမရွေးပါဘူးဗျာ sorry ပါဗျာကျွန်တော်လမ်းလေးလည်းပိတ်ညာနောက်ကျသွားတယ်အဲ့ဒါတာသားပါအောင်ဗျာကျွန်တော်ရန်ပိုက်စားနေတခုတော့စားအောင်လေခင်ဗျားပိုက်မစားဘူးလားဟာစားတာပေါ့ကွာမင်းကလည်းအဲ့မင်းကမစားချင်တာလဲအော်ကျွန်တော်ကပူဆက်ဆက်လေးလည်းစားချင်တယ်ပြီးတော့ရာဒီယိုအချက်တွေကလည်းကိုယ့်ဘက်နည်းနည်းပါနေတာဆိုတော့ပပလေးလိုက်ကြင်ကောင်းမလားဆိုအားကောင်းတော့တွေ့ရတယ်စားပြီဒါဆိုဒီကြောက်မြောင်းမှာဘုံချုံကဆိုင်ခွဲအစ်ဖွင့်တာရှိရမင်းအဲ့ဒါသွားမလားตั้มเลยอ่ะดูไอ้เบ้ตั้มเลยเอ้ตั้มมาพ่นน่ะเนี่ยไม่ตั้มโหจ้องจังซี้เบ้มาพ่นน่ะดิตั้มเลยไปไปสานี่เดี๋ยวตั้มเออเดี๋ยวตั้มล่ะฮะมิงลาบาอ่าจนเราไปสานี่อ่ะสุดแล้วกูซึซึจะซ้าจิเลยเหรออ๋อจนเราโคเรียคอนเสิร์ตเลยตะเว้ยโอเคเนี่ยจนเราว่าတပည့်မီနီဘာကစက်ကလေးတပွဲလောက်ပြေးပြပါဟုတ်ကဲ့အားလေးကျင်းစလို့ပါလားလောက်ပြေးနော်ဟိုချုံးမာလေကိုရီးယားစားစာပြင်ဆိုဂျူတို့စန်ရက်တို့တောက်ဆရာလေးတွေလည်းရတာဆိုတော့အဲပေါ့ပေါ့ချင်းနဲ့ဒိတ်လို့ရတာနော်ဒီမှာလေကျွန်တော်လည်းဒီမှာကိုရီးယားစန်စန်နဲ့ဆိုဂျူလေးတောက်ချင်တယ်ကွက်တိချက်ကွက်တိပဲဟုတ်ဟုတ်ကဲပြေးရှင်းရမယ်တဲ့ထုံးစံအတိုင်းစုံစံစီလေးချရပါချမယ်လားစုံစံစီโอเคဟာမင်းကွာနောက်လဲကြတယ်ကံလဲကောင်းသွားတယ် sorry sorry ဟာကဲပြောမနေတော့ဘေးလေးလုံးရှင်းလိုက်ပါ bro ရေးပါကွာကဲအကောတော့မှားထားလေရပြီဆိုတော့အပီဆွဲပေါ့နော်ဘိုက်ကလည်းအရင်စားနေပါပြီအဲ့တော့ကျွန်တော်ကဒီဘက်ကတော့ကိုရီးယားခေါက်ဆွဲလေးမှားထားပါတယ်ဒီထဲမှာဆိုကျွန်တော် fish cake လည်းပါတယ်ပြီးတော့ကြက်ဥပြီးတော့အမိုးခေါက်ဆွဲရင်းနှီးအသားချောင်းလေးလည်းပါရပါတော့ပြီးတော့ဒီဘက်ကကြတော့ဒါကြတော့တပည့်မီနီဘာဂါဆက်ကလေးပေါ့နော်အဲ့ဒါကိုချက်သားကိုအဆက်ကလေးနဲ့မှားထားတယ်တော့အဆက်လေးရရအချိုလေးရနော်ဟုတ်တယ်အဲ့တော့ဆွဲပါပြီဗျာကောက်ဆောင်ကြပါဦးကင်မရာမောက်နည်းနည်းနေလန်းသားပြီးတော့မှဘုံချုံရောက်လာပါတော့နော်ကျသောင်းဒီမှာဟာတဟင်းလေးနဲ့ဆိုပူပူဆက်ဆက်လေးပေါ့ဟိုဒီမှာရင်းနှီးလေးကောင်းလားကဲဘာကားလေးနဲ့ကျွေးလိုက်ပါဟာခင်ဗျားရှင်းလိုက်တူပြခင်ဗျားဘာကားလေးတုံးတောင်းကြပါဦးโอเคဒီဘာဂါရဲမှာဆိုရင်ကျွန်တော်ဒါဘုံချွန်းရဲ့ signature ကြက်ကြော်ထည့်ပေးထားရဲကျွန်တော်ဒါအဆက်လေးနဲ့မှားထားဆိုတော့သူက1 byte ကိုက်လိုက်တာနဲ့ကျွန်တော်ဒါပေါ့နော်အကြီးကဒီစောရတာပတ်သက်မှာပေါ်လွင်လာပြီးတော့ဘာဂါနဲ့ဆိုတော့ byte လည်းပြည့်စီရပေါ့နော်ဒီဘုံချွန်းကြောင်မြောင်းဆိုင်ဝဲလေးမှာကြောက်ကျွန်တော်ဒါအပေါ်တက်အောက်ထက်နှစ်ထက်ရှိရဲအဲ့ဒီပြင်မှာကျွန်တော်ဒါအပေါ်တက်မှာဆိုရင် indoor area နဲ့ outdoor area ရှိရပေါ့နော် indoor area မှာတော့ aircon area နဲ့ထိုင်လို့ရတယ်အဲ့ဒီပြင်မှာ outdoor area မှာကိုယ်သာပေါ့နော်တကယ်ချင်းနဲ့ပေါ်ပါလေချေးချင်းတာဆိုပုံပြီးစင်ပြပေါ့အစားလေးနဲ့တစ်ဖက်ပြီးသွားပြီဆိုတော့အတောက်လေးနဲ့စလိုက်ကြအောင်ဟာပါမှန်တယ်လေပါမှန်လားအခုကတော့အပြင်မှာလည်းမိုးလေးကကောင်းလာပြီဆိုတော့ရိုက်ပြီးတော့ကိုယ့်ဘက်ပါလာပြီပေါ့နော်အဲ့တော့ကျွန်တော်ကဒါတောက်ဖို့တည်းလည်းမှာထားပါတယ်အစားအစာလေးရောစားရင်းနဲ့မှတခုချင်းဆိုတော့မိတ်ဆက်ပေးသွားမှာပေါ့နော်အဲ့တော့ကိုတို့မှာထားလေဘုံချွင်းရဲ့ Yoga Soju Blue Ocean လေးပါโอเคကျွန်တော်ကတော့ဘောက်စီလေးမှာထားပါဒီဘောက်စီလေးရဲ့ကျွန်တော်ကဘီယာရဲ့ဆိုဂျူရဲ့ရောထားပါတော့เนาะအဲ့တော့ဒါပေါ့ပေါ့ပါလေးနဲ့ကွာချေးနေတာမျိုးဆိုပို့ပြီးစင်ပြပါတော့အဲ့တော့ဒါလေးညတော့ပါเนาะအာโอเคငယ်ပေးပါမယ်ကင်မရာမဟာโอเคဗျာကျေးဇူးပါဗျာ Cheers အာတို့အကြီးကအနမွမွလေးနဲ့တော့အရင်နဲ့ပြင်းလာပြီမဟုတ်ပဲနဲ့အာကောင်လေးမှာနည်းနည်းစူးဝါးရဲ့ခံစားချက်လေးရတယ်ပြီးတော့အာဒင်ငင်ပါဖြစ်တဲ့အောင်ဒင်ငင်ရဲ့ပေါ့နော်ချင်းပြောင်းပြောင်းချွတ်ချွတ်လေးနဲ့မိုက်တယ်မိုက်တယ်ကေပီရကြတော့ကျွန်တော်ဒါပေါ့နော်အမဲဆက်လက်ပုံစံမျိုးပေါ့နော်သူကဒါအမဲသားကင်တဲ့ဥမာဒီဘက်ကစက်သွုံတို့ငြုပ်တိတို့နဲ့ဆက်လက်တွေနဲ့ထုတ်ပြီးစားတာပေါ့နော်ပြီးတော့ခင်ချီလည်းပါပါတယ်အမဲသားကင်လေးထည့်ပါမယ်တက်ဆက်ကြပါဦးဆဲပါပြီအ
阿达，我这说这话叫的，阿达要打在包里呢，A 边嘛，三轮里呢，天气热，空调热，这都要来拍的。假如司机家也好啦。啊，司机家也好。我A牛里啊，道路不高呐。哎，气压不。OK。 ฟังเลยเหรออ่าอย่ารู้ว่าโมเลเอ็นอยู่ลำเนาะตั้งลูกกองอย่างเนาะใช่ไหมอู้เล่ตั้งลูกกองเนี่ยเอ็นเล่ตั้งลูกกองเนี่ยไอ้เชนนายกูไม่ปานเลยอย่ารู้ว่าผมชวนเจ้าจอยมาสิแคมป์เซลล์จะนอนจะมาอะไรบ่เนาะดาวมาจะนอนจะใส่ดีมาดาวไปเจ้าจอยออกมาปุ๊บเลยสิเดียบ่เนาะเอ็นอยู่มาอ่ะพ่อยังมาตัวสู้ตรงนี้ได้พี่ยังกว่าจะใครเท่เนี่ยลงว่าอย่าจะเป่ากายมาบ่เนาะเชียร์ ไม่เนาะป่วยยังจุดจุดลีเนี่ยออกมาถ้าหายใส่ยาตาจะตบมือท่าตัวยาตาจะจัดการมาถ้าหายป่าไม่ได้บ้างเนาะป่วยยังมายาตาป่าเพื่ออย่างจะกลายเป็นเนี่ยยาตาเสียงตาแล้วบ้างเนาะจะจ่อลีเนี่ยบางสิ่งลีเนี่ยไลฟ์แฟนนี่เหรอ กูว่าเราเผาสิลินเนี่ยแบบพี่เป็นแต่ปากกาเชียวก็สตูดิโอลินเนี่ยแบบพี่ยังไล่ไปเจ้ากูชิลีบ้าเสียบอกมั้ยอ่ะเยอะเออทำไมชิลีเป็นยังไงนะแบบเอ็มมาบานได้ดูสิเลยบอกเราเนี่ยเกมเป็นดีมากโบราณเนี่ยคิดเลยอย่างเนาะตอนนี้เราฟิสิกส์สูงเลยบ้า เออว่าเราซาลูเต้าเลยเลยปีวายวะเนาะทีนี้เราจะเราต้องเงยจริงๆยาวกับผมช่วยเจ้าเมียสายเว้ยมาคุริยาสันสันชี้กันยาวไปพี่บาร์เลยเออเราจะเราเลยจะเราจะมาไปส่งตะไลเปล่าเหมือนเราเลยจะเราเป็นยาลีเป็นสายลีคอมแล้วเสาสำหรับที่มองเราจะยาวเนาะตาตา